ဒီများတော့ဖြင့်သူတို့နဲ့နီးတဲ့ relationship မှာထားပြီးတော့နေတယ်ကျွန်တော်လည်းတွေးပါတယ်တခါရဲ့ဟိုကျွန်တော်သားဆိုရင်လည်းအဲ့လိုပေါ့နော်တိတ်ငါအရင်တိတ် close ဖြစ်နေသလားပေါ့ဟိုသူဆိုလည်းအဲ့လိုဟိုကောင်းတခါကျသူအဖေမသိပါမသိရိုက်တာပဲသူကအဲ့လိုစတာပဲဆိုတော့အဲဒီ UI တော့ခဏထားအောင်ပဲပေါ့နော်ငါနေလို့ရလုံးနေသူတို့နားမှာနေဦးမကြီးတော့နည်းနည်းခတ်တန်းတန်းနေရမလားမသိဘူးဆိုတော့ဟိုဒါမြန်မာအယူပေါ့နော်အဲ့ဒါလေးတော့ရှိတယ်ဒါပေမဲ့ဘယ်တော့ထိနေပြစ်မလဲတော့မသိဘူးအခုတော့သူတို့နဲ့နေရတာလည်းပျော်တော့ကွာနေပြစ်တာများတယ်ပါပြပြတာဟိုပြောကြာလေးတော့ဖြစ်နေရပါတော့ပြီးတော့နှစ်ယောက်ကဟိုဟာတာတွေပြောကြာသူဆိုဟိုမထင်ရအောင်ဟာတာတားပြောတာဒီခါလေးသူ့ကိုပြောတာငါလူရှင်တော်နဲ့ညာတာလားပေါ့နော်တအားဟာတာလောက်တက်တယ်အဲ့လိုမျိုးဆိုကလေးတွေလည်းသူတို့ပြောတယ်ချစ်တယ်သူ့ဖေကိုအဲ့လိုမျိုးကိုယ်လည်းဟိုအလုပ်ပင်မနေပဲသူကဟာတာတွေပြောစိတ်တက်ကြလဲဟာတာတွေပြောအဲ့လိုမျိုးဆိုတော့မိသားစုကအဲ့လိုပဲပျော်ပျော်လေးဖြတ်တန်းနိုင်တဲ့ခါကျတော့စိတ်ချမ်းသာတယ်မိသားစုလည်းဖြစ်နေရပါတော့ဟုတ်အချစ်ကိုတော်တော်လုံယူရတာဘာလို့ဆိုဟိုသူတော်တော်ဝါသနာပါတယ်ရုပ်ရှင်ကြည်ကတ်တွန်းအရန်ကြိုက်တယ်ပြင်သူမျက်တောင်မခတ်တန်းကြည့်ရအဲ့လိုမျိုးဆိုတော့ကယူဆိုင်ပြရတဲ့အချိန်ကြာဝါပြီလားဟိုလုံးဝတားလို့လည်းမရသူကြိုက်တဲ့သူဝါသနာပါတာဖြစ်နေတဲ့အတွက်လုံးဝတားလို့လည်းမရပိတ်ပင်လို့မရဘူးဒါပေမဲ့ကိုကအပေးယူလုပ်ရတယ်ဥမာမျက်စိရှိမှဆိုလို့မျက်စိအကောင်းစေမြတ်အစားတော့သူစားစေချင်တယ်ပေါ့နော်အဲ့လိုမျိုးကြိုက်ရင်မစားရင်ကာတွန်းမကြည့်ရဘူးအဲ့လိုမျိုးဟိုအလောင်းစားလုပ်ရတာအလေးလေလုပ်ရတာပေါ့နော်အရင်အတင်းပိတ်ပင်တာမျိုးတော့မလုပ်ဘူးအချိန်လေးကန့်သက်ပြီးဒါဒီလောက်ဖြစ်နေပြီကြာနေပြီအကြည့်ပါနေတော့အဲ့လိုမျိုးချော့ယူရတာပေါ့နော်အဓိကတော့ तू ကအယံဝဒနာပါအဲ့လို seriously အဲ့တနိုင်နှစ်နိုင် तू ကြည့်နိုင်တယ်အဲ့ဒါကြောင့်ဆိုတော့ तू တော့ control လုပ်ရတယ်လောင်ဝကျတော့အဲ့လိုမျိုး तू အဲ့လောက်ဝဒနာမပါဘူးဟိုတခြင်းတွေပါဇလဖွင့်ပေးတယ် तू နားနဲ့ဒီတိုင်းပဲနားထောင်တယ်ဟိုအကြိုက် तू မကြည့်ဘူးဆိုတော့ तू ရောတိတ်ပြီးထိန်းစရာမလိုဘူးပေါ့နော်တယောက်နဲ့တယောက်တော့မတူဘူးပေါ့ဆိုတော့ accident view site ပေးရတယ်ပေါ့အဓိကတော့ဒီလူလောကကြီးဖြတ်တန်းတဲ့အချိန်မှာသူတို့စိတ်ချမ်းသာဖို့နောက်သူသားဆံမှုပေါ့နော်စိတ်ကောင်းစေတနာနဲ့အဲ့လိုမျိုးဟိုသူများကိုဒုက္ခမပေးတဲ့သူကိုအကြောင်းသူများကိုအဲ့လိုမျိုးနင်းချေတာတွေပါအဲ့လိုစိတ်ထားကောင်းမှုပေါ့နော်အဲ့ဒါမျိုးတွေပို့ပြီးတော့ဖြစ်စေခြင်းနဲ့အဲ့ဒါကိုပို့ပြီးတော့မျောလင်းနေဆိုတော့အဲ့ဒီပိုင်းကိုပို့ပြီးတော့ပို့ပြီးကယူဆိုင်ဖြစ်တယ်ဟုတ်ကျန်တာကတော့ဘာကြီးပဲဖြစ်နေသူတို့ဘဝရှောက်လှမ်းနိုင်တယ်ရက်တည်နိုင်တယ်ဆိုရင်ကျေနပ်တယ်